cha, nè gà nà bàn xìm mià. Tìn cha, nè gà nà yì, nà kà yò bòng dì. Yì jì nà pà yà mà, ai xì yì, tà xì tò, tò mò hò, tì lá xìn chò bòng phì tì. A mìu tà mì rò yì, tìn kà nò bà tì nhà, xuè xà mù nè, tò nà mù tò yì, vì yò tì. Mà bò luyên tà lè, tà phì bì, tìn xà lá tò, gù tù gàng gù, xì nhò bò sàng yì. Tìn cha, nè gà nà bàn xìn tù tì, a nù bì nhà xìm nhà nè, xì yên xuè a chè nè a yà yà gù, tò lè, bìa lè bìu bìn tà tù mì, phì chà yì. Nè gà nà chà yào tò, a chè nè nè, a chè gà lá tù nè, a bìa lè mì nè, chò tù yà tà tì. Nè gà nà, mì tì, yên gà lì lạ mà sù, nè, sà tì, nà sè, nà sè gù yà tù bì, mùi phà tò, nè gà nà phà phì tì. Nè gà nà mà, tà nè lạ chù sù mù tò, gà nà phì tì, tà bà wà à phì, tì mùi nù nhàn jà tì. Sè gù yàn tì, a nù bì nhà sàn tì, a tùy kò sàn bìa tì, tì tùyên chà sà nà tò lè, a kàu thè phò thò yà tùyên, Kondai asai mishi ja. Mimiro gogo, mimiro, xiongji mu nejin. Mimiro di, saiti gai luejin, si di. Asim apie lien, saishio da di. Dekavalongu, sobo yan, simi muega du, nazi hitalaga, poluen tenshado, pogo da upie di. Saiku nyan gandalao, letwe gandhe, po yaruin, nao so, Sousyong gaya xa di. Tu ka ebri la na seye duen mui pa ghe di. Ni ganandamaro di. Kone sachao na se ngaya to duen mui pa do duro ne paunten sasa nga kaung di. Amu kaisa longangu na ye sata ye na seye na se goye miyane kone ye sachao ye Nasa ngāyē, kone gana jādō jāmiārūn lō ngāngu sātīn sāngyē lō gāngliin āomien lēmī. Lā gāngdō āyāo āpiu nāngā āsēnyāng lūgu vēsēnyāmī. Lā gāngdō āyādana bālē nyā jāosēn lūgu vēsēnyāmī. Nī gana nāmā rūdī ātē nā nē sātā nē Nase ne, nase go ne, douze si ne, leze kona ne, ngaze chao ne, chao se nga ne, kona se le ne to rin, tu ja do, pisin do ne, jow dwe ya da di. Mweye gana ne, te mweye di, mi di la re ma so, na ye ne, pipa ga, nyong ya ye lo saan du, jia wen piwian du, pi di. ตะอูจีนแท้อุสุเนี่ยลุกไก่จีนတွင်ปู่ล้วยอาหมิ่นหมู่ยาตัดติเตกีตาเนี่ยนยีสีวาโรโกนาเลปีก้าข่มจีนตีหมုတ်จีนกะบยาสัจจีนတို့တွင်ปารมีทูตัดติเตนดีนิปริเยเจวะปีปองเตสัสสันยีတွင်เปียเปหมู่ชีตัดติปูบองลุกไก่ตัดติโตดอ Saiti gai lue, sai lo xa lue da di. Lurai yi, chikin le za jin gu, kan yu ya si da di. Ten yi, saita cha lue jin gu ga, pie piao po, jo za ya wa mi. Ten, suan sao nai mu te, ten gu ten, ni cha tan bu, pia da di. To jau, a cha tu miya yi, a tau cha mu gu, kan ya da di. Ten di, a so ya lo ngan, Lūmū wēnā lūngā, nāi ngā yē, pāngchā sāpia tōngdā tū, sācī rāi mū, sāyē sācī, yē yāsī, anū zē lūkāndū lūtama, tēgī tā, bācī, akā, sādī, anū pīnā sāyā lūngā lūrīn, lūkāngī, āomī mū, yādā tī. Mītā tīyāgu, lūlādū pīpī, nāsāngzwa, Nita thara tu le pieti.
မွေးရက်ကနန်း၁၁တင်ဤမွေးရက်သည်မြည်သည့်လတွင်မဆို၁၁ရက်နေ့ဖြစ်ပါကအကြံဉာဏ်မြင့်မာပြီးစိတ်ကူးစိတ်တန်ကောင်းသူဖြစ်မည်တင်သည်အထူးကနန်းဖြစ်မွေးဖွားလာသူဖြစ်ပြီးစိတ်ကူးစိတ်တန်ကိုအစိုးရသူဖြစ်သည်တင်သည်စိတ်ကူးရင်သမားထက်လက်တွေ့လောက်ကန်သူဖြစ်အောင်ကြိုးစားရမည်မကြာခဏဆိုသလိုလူအင်ဆန္ဒပေါ်တွင်ပြတ်သားမှုမရှိတွေးဝေနေတတ်ပြီးလက်တွေ့မလုံနိုင်ဖြစ်တတ်သည်တင်ဤအသည့်စိတ်ကထွေးပေါက်သိမြင်နိုင်ခြင်းပေါ်အလွန်လွှမ်းမိုးသွားတတ်ခြင်းကိုဂရုပြုပါလေတင့်တွင်စိတ်ဆွမ်းရထူးရှိတတ်ပြီးပထမဆုံးတွေးထင်မှုပေါ်ရက်တီလှုပ်ဆောင်သင့်ပါသည်တင်းသည်အကျင့်ဇာရိတ္တကိုကျင့်တရားကောင်းမှုကိုအလွန်လိုလားသူဖြစ်ပါသည်ပြင်ပတရံမှာသူငယ်တော်အတွင်ဆောင်ထားတတ်တော်လဲစိတ်ထိခိုက်လွယ်သူတုံလုံးချောက်ချားလွယ်သူဖြစ်တတ်ပါသည်အချစ်ရဲတွင်စိတ်လှုပ်ရှားလွန်ပြီးအစွန်းရောက်တတ်ပါသည်ဆုလက်ကိုမျောကိုလွန်ခြင်းကစင်းနေခြင်းမျိုးကိုလည်းရှောင်ရှားရပါမည်တင်းသည်လူသူရှိပင်ပေါ်လွင်ထွန်းပြောင်သူဖြစ်ပါသည်တင်းသည်ကတိကအကပညာရှင်တရားဟောဆရာလျှက်စစ်လုပ်ငန်းဒတမိကဗေဒအတွေးခေါ်ပညာအမှုပညာအမျိုးသားကြောညာလုပ်ငန်းရုပ်ရှင်လုပ်ငန်းစည်ရင်းတိုင်းစည်ရင်းစိတ်စာရေးဖြင့်အောင်မြင်မှုရတတ်ပါသည်မွေးရက်ကနန်း20တင်ဤမွေးရက်သည်မြည်သည့်လတွင်မဆို20ရက်နေ့ဖြစ်ပါကတင်သည်ပင်ကိုယ်တဘာဝရငြိမ်းချမ်းရေးအတွက်ဆောင်ရွက်သူဖြစ်သည်တင်သည်ထင်ရှားထက်မြက်သောနိုင်ငံရေးသမားပြောင်မြောက်ထူးချွန်သောအစိုးရလုပ်ငန်းလှုပ်ဆောင်သူဖြစ်မည်တင်းသည်ကိုယ်ပိုင်လုပ်ငန်းလေးတစ်ခုကိုလုပ်ကင်သင့်သည်ကြီးမားသောလုပ်ငန်းကြီးများထက်လုပ်ငန်းငယ်မျိုးကိုနိုင်နှဲစွာလုပ်နိုင်စွမ်းရှိသည်တင်းသည်တေဂီတအလှပတချင်းဆိုရခြင်းတို့ကိုမျက်နှိုးသူဖြစ်သည်တင်းသည်ဆက်ဆံရေးတွင်လိမ္မာပန်းနှက်ပြီးနီးပရိယေကျွမ်းကျင်သူဖြစ်သည်မိသားစုကိုအလေးထားတတ်သည်အဘယ်ကြောင့်ဆိုသောတင့်တွင်ပြင်းပြသောမေတ္တာစိတ်မျိုးရှိတတ်၍ဖြစ်သည်မှန်သည်ထင်သည်ကိုတစထိုးလောက်တတ်ခြင်းမျိုးလည်းဂရုစိုက်ရမည်တင်ဤမေတ္တာထားမှုလွန်ကဲခြင်းကြောင့်သူတစ်ပါးဤခုတုံးလုပ်ခြင်းခံရတတ်သည်တင်သည်နိုင်ငံရေးသမားစည်ရင်းတိုင်းဂီတပညာရှင်စရေစရင်းစိလက်နှိပ်ဆက်စရေရုံငန်းလုပ်တာစာကြည့်တိုင်းမှုစာရေးဆရာစုဆောင်သူမိသူအစိုးရဝေဖန်ဆန်းစစ်သူဖြစ်အောင်မြင်မှုရတတ်ပါသည်မွေးရက်ကနန်း29တင်ဤမွေးရက်သည်မြည်သည့်လတွင်မဆို29ရက်နေ့တွင်မွေးဖွားသူဖြစ်ပါကအားကောင်းသောမွေးရက်ဖြစ်သည်နှစ်နှစ်ကိုပေါင်းပါက71ကနန်းကိုရရှိသည်ရင်းမှာအထူးကနန်းဖြစ်သည်ရင်းကနန်း71ဒိုက်ရိုက်ဖြစ်ပါကအလွန်ကောင်းသောကနန်းဖြစ်သည်တင်းသည်အစောရောက်သူအလွန်ပျော်တတ်သလိုအလွန်စိတ်ဓာတ်ကြတတ်သူဖြစ်သည်ပြောင်ပြောင်မှန်မှန်လောက်ရန်နှင့်သူတစ်ပါးအားကူညီပေးရန်ကြိုးစားသင့်သည်တင်းသည်မကြာခဏဆိုသလိုအိမ်မက်များအတွေးအကြံများအခြားသူများကြောင့်ဖြစ်ပေါ်ရသည့်ဆုံးရှုံးမှုများကိုတင်ငန်းစာဖြင့်ရယူတတ်သည်တင်းဤတည်ကြိမ်မှုနှင့်မျှတမှုတို့ကိုထိမ့်သိမ်းထားရန်ကြိုးစားရမည်တင်းသည်ဘာသာရေးကိုစိတ်ဝင်စားပြီးအတွေးအကြံလဲကောင်းသူဖြစ်သည်အပေါင်းသင်များစွာထဲမှအ
အနေငယ်ကိုသာတရင်တနည်းပေါင်းတတ်သည်တဲ့အမိကနန်းသည်တင့်တော်လမ်းကြောင်းကနန်းနှင့်စီလျော်တင့်ရပါကကောင်းစွာအောင်မြင်မှုရရှိမည်တဲ့အမိနှင့်နေအိမ်မိသားစုကျောတော်နောက်ခံလိုအပ်တော်လဲအမြဲတူနေဖို့မလွယ်ကူပါကြီးတင်းသည်လေရင်မောင်းသူလက်စစ်ပညာရှင် ဇေယောင်းခြင်းဥပဒေတင်ကြားရေးနယ်ပယ်ရေဒီယိုဟောပြောပို့ချသူအစားအစာပစ္စည်းရောင်းချသူဖြင့်အောင်မြင်မှုရရပါသည်